အလုံးမငင်္ဂလာပါလို့နှုတ်ခွန်းဆက်လိုပါတယ်ဒီကနေ့ဘုရားသခင်ရဲ့ခြေစရောကြောင့်စက်တမ်ဘာလ7ရက်နေ့2022ခုနှစ်ထည့်ဘုရားသခင်အသက်ရှင်ခွင့်ပေးပါတယ်အသက်ရှင်ခွင့်ပေးတဲ့ဘုရားသခင်ကိုချီးကျူးတင်လို့အဲ23ဒီကနေ့စက်တမ်ဘာလ7ရက်နေ့ကကျွန်တော်ရဲ့မွေးနေ့လေးဖြစ်ပါတယ်အဲမွေးနေ့တော့ wish လောက်ပေးကြတော့သူများဆုတောင်းပေးသူများနှုတ်ဆက်တော့သူများ လဆောင်အားဖြင့်ပူပီးသူအားဖြည့်သူပါဝင်သူအလုံးကိုခြေစွတင်ကြောင်း၈ဦးသောပေါ်ပြလိုပါれ။နောက်ဝတ်တော်တော်ဆက်ကပ်စုတောင်းကြပါစို့။အရှင်ထောက်ရမြတ်စွာသောဖျားမင်္ဂလာရှိသောနေတဲ့နဲ့တူဒီကနေ့ခြေစွတော်ကြောင်း General အသက်ရှင်ခွင့်ရလို့ခြေစွတင်ပါれ။နေ့ရစင်တိုင်းတရားနာသော online တရားနာပရိသတ်များတကီးရှုနာမနဲ့ကောင်းချီးပေးပါれ။ဒီကနေ့လေဖျားသခင်ဒီကရော့ချွန်ကိုမထိုက်မတန်ပဲအသုံးပြနေလို့ခြေစွတင်နေ။သခင်ယေရှုခရစ်တော်အားဖြင့် ကျွန်တော်တို့ဒီထိုက်တန်ရတော့ခွင့်ရလို့ခြေစွတ်တက်ပါရယ်ကျွန်တော်တို့ဒီချင်းလေးပါကိုရောကြောင့်တာဖြစ်ပါဤကိုရောတာပြီကောင်းချီးပေးပါဒီကနေ့လေးကျွန်တော်ပြောတာအထက်ကိုရောပြောခြင်းတာဖြစ်စေပါအနောက်ရှာလို့မှုးစီပါသတိရှုနာမအပ်ရှင်ဆွတောင်းစက်ကလေးဝေငှပါရယ်ဖျားအာမင်ဖျားသခင်ရဲ့ခြေစရောကိုချီးမွမ်းပါရယ်အဲကျွန်တော်ခြေစရောကြောင့်ဒီကနေ့ဒီဖျားသခင်အသက်ရှင်ကိုင်ပြီးသလို အဲ tooth printing ရင်ဆိုင်တိုင်းရှိရသောသူများတင်တို့ဘောသူဖျာသခင်ထန်တော်ပါမကောင်းကြီးမင်္ဂလာနှင့်ညီတချင်းတိုက်ရောက်ပါစေလို့ဆုတောင်းကောင်းကြီးပေးလိုပါ रे အတော့ဒီကနေ့ကျွန်တော်မွေးနေ့လည်းဖြစ်ပါတယ်အဲအတော့ဟိုမွေးနေ့ဖြစ်တဲ့ကြောက်မွေးနေ့နဲ့သက်ဆိုင်တာလေးလည်းလည်းနည်းနည်းအပြည့်ပေါ်ပြခြင်း ਨੇ ကျန်းစာတအုပ်လုံးမှာနမည်ကြီးတဲ့မွေးနေ့ပွဲ၃ပွဲရှိပါတယ်ကျန်းစာတအုပ်လုံးမှာထင်ရှားတဲ့မွေးနေ့ပွဲ၃ပွဲရှိပါတယ် navbar ที่ปฐมังซงเตี่ยวเยมุณีก็บดุมุณีเลยสอกบ๊อกจันคันนี้50อางเงิน20ก็23ทีพ่านจุ่ยอ่ะเมกบ๊อกจันคันนี้50 20ก็23ทีพ่านพารอบญิงเยมุณีဖြစ်တယ်พารอบญิง간เนี่ยตูหนึ่งต้ายมุณีหลุบပါတယ်だหมาย1เนี่ยเสียเก่ามาတယ်พารอกะตูมุณีมาเนี่ยตูอ่ะพยาเนี่ยไม่ตั๋วอัตษิญเนี่ยพยาตูไม่ตีอูตูพยาเนี่ยไม่ตั๋วอู သူဆုံးဖြတ်ချက်နဲ့သူ့အတွေးခေါ်သူ့အယူဆနဲ့သွားရခဲ့တဲ့ဖာရောဘီဂျင်ရဲ့မွေးနေမှာနဲ့စားတော်ဝင်ဆိုတဲ့ပုဂ္ဂိုလ်ကိုခေါင်းဖြတ်တပ်လိုက်တယ်တဲ့။နော်ចံစာမှထုတ်ကဲသို့ပေါ်ပြတယ်။ကပောက်ချန်ခန်းကြီးလီးစင်နော်အငယ်20က27။နော်ကြော်ဖတ်ပြမင်း။ထို့နောက်၃ရေလွန်သောအခါဖာရောမင်းဖြောင်းသောနေ၌နှစ်စဉ်ပွဲခံ၍ကျွန်တော်မျိုးပေါင်းတို့ကိုချွေးမွေးတော်မူစဉ်တွင်ဖလာတော်ဝင်ဤ ဦးကောင်း ਨੇ စားတော်ဝင်ဦးကောင်းကိုကျွန်မျိုးတော်တွင်ပေါ်ပြတော်မူ၍အိမ်မက်အနတ်ကိုရောသက်ဖတ်သည့်အတိုင်းဖလားတော်ဝင်သည်အထက်အရာ၌တဖန်ခန့်ထားတော်မူသည်ဖြင့်သူသည်ဖလားတော်ဝင်ဖလားတော်ကိုဖာရောမင်းလက်၌ဆက်မြဲဆက်ရဤစားတော်ဝင်မူကစွဲထားတော်မူဤကပောက်ချန်ခန်းကြီး40အငယ်20မှ23ထိဖြစ်နေနားလေအောင်ပြောရင်တော့ဖာရောရဲ့မွေးနေမှာတဲ့စားတော်ဝင်အသက်ခံ အကြောင်းလဲဆိုဖာရောကရောဘယင်ဖြစ်တယ်ဘယင်မွေးနေဒါပေမဲ့ဒီဘယင်ကအသက်ရှင်နေဖျောက်သူမသိဘူးဖျားကိုကိုွယ်မှုမရှိတဲ့ခါမှာ "तू ကပြောပါ ਵੇਂ तू များသိရ"ပြောစင်နာကဖာရောရဲ့မွေးနေသည်စားတော့ဝယ်အောင်ခေါင်းဖြတ်တဲ့နည်းဖြစ်တယ်။အဲကြောင့်လဲဖျားမပါလို့ဖြစ်တယ်။ဒါကြောင့်မြန်မာစကားမှာမွေးနေနဲ့မင်္ဂလာမွေးနေမင်္ဂလာဆိုတော့နော်လူရည်ထဲနဲ့မွေးနေမင်္ဂလာလို့တွဲပြောတော့တကယ်တော့မွေးနေနဲ့မင်္ဂလာဆိုတာနှစ်မျိုးရှိတယ်ဗျ။ မွနိဆိုတာကလူတိုင်းလုံလို့ရတယ်မင်္ဂလာဆိုတာဖယားရှိခိုးมาရတယ်။ဒါပြောမယ်မွနိဆိုတာလူတိုင်းလုံလို့ရတယ်တဲ့။မင်္ဂလာဆိုတာဖယားရှိခိုးมาရတယ်။ဒါကြောင့်မွနိမင်္ဂလာ။တော့ဒီ చో မွနိလောက်ပါတယ်တဲ့။ဟိုးဘယင်ကစပြီဟိုးဆင်းရဲသား ठी မွနိတော့လုံလို့ရတယ်။ဒါပေမဲ့မင်္ဂလာရဖို့ကြာတော့ဖယားရှိခိုးมาရတယ်။အာမင်။တော့ဒီကနေ့ โอ้ဒီလိုအချိန်ကာလလည်းဖြစ်တဲ့တကြောင်ဒီ covid-19 အချိန်ကာလဖြစ်တဲ့တကြောင်မနေ့စောကြီးကျွန်တော်မိသားစုနဲ့ပဲကျွန်တော် sit down น่ะဖြစ်တယ်အ धिक ဖျောက်ချီးမွမ်းน่ะဖြစ်တယ်ဖျောက်နာမပုံချီးပါစေတောင်ဖျားသခင်ကောင်းမြတ်တယ်ဒါကြောင့်မွနေဆိုတာကလူတိုင်းလုပ်လို့ရတယ်ဒါပေမဲ့မင်္ဂလာဆိုတာဖျားဆ िख ူမှရတယ်ဒါမှမွနေမင်္ဂလာလို့ခေါ်ရတယ်ဒါကြောင့်လဲတန်ပုန်အမှတ်စဉ်51မှာเนาะ မင်္ဂလာဆုချుမနော်မင်္ဂလာဆုပောင်းဖြစ် بوا ရေရှုရှင်မာတော်မူပါပြောကြ ན་ မင်္ဂလာရဖို့ဖះမမရတာတော့ကျမ်းစာတုံးလုံးမှာတဲ့ဘုံနဲ့ဂုံနဲ့မတူဘူးတဲ့ဂုံဆိုတာလူလုံးလို့ရတယ်တဲ့ဘုံဆိုတာဖះပေးမရတာဟိုဘုံဆိုတာဖောက်ခွဲတဲ့ဘုံမဟုတ်တော့ဘုံချက်တည်းကိုပြောတာဟိုပုဆန့်ရှင်ကုံရှိတယ်တဲ့ဒါပေမဲ့ပုဆန့်ပြောက်ရင်ဂုံပြောက်တယ်ပညာတတ်ရင်ဂုံရှိမယ်ပညာမဲ့ရင်ဂုံပြတ်တယ် ยกลายกงຊິແມ່ເດຍົກແປຫຍັງກົງແມ່ເດດັ່ງເພາະບົງຈັດຕີຈາເລອ້ຫຼຸຫມົ້ປະຊາຊື່ຊີ້ຫມຊີ້ປິນຍາຕັດໆຫມຕັດໆຍົກໂຊໂຊຫມໂຊໂຊອັນໃດວ່າຊີ້ຊີ້ຫມຊີ້ຊີ້ບາຫມຫມຊີ້ເລຢາເພຍາຊິຫຍັງບົງຖິນຊາເອມິນດັ່ງນີ້ກະລີຈາລູອັດຕະມາເພຍາຊິບີບົງຖິນຊາຢາແມ່ເພຍາປີ້ແດກົງອະຍີເລຊິຢາແມ່ເອມິນດັ່ງຈາລູຍົກຈິດໂຕວ່າບົງເລຊິ ဘုန်းချက်သေးဆိုဖယားပြီมาရဲ့။တော့ယေຊုရှင်မွန်ကြီးရဲ့ကိုပူဇော်တော့သူကငါဘုန်းထင်ရှားတယ်။နားဒါကြောင့်မိုနီတော်ဆွတောင်းပေးကြတော့သူဖုန်းအားဖြင့်နော် Facebook အားဖြင့်နှုတ်ဆက်ကြတဲ့သူတွေကိုလေအထူးပဲယေຊုတင်နေလက်ဆောင်အားဖြင့်ပို့ပေးသူအားဖြင့်သူအားလုံးကိုလေယေຊုတင်ကြောင်းတစ်ခါပြောချင်တယ်။ဒါကြောင့်ဖယားဘုန်းထင်ရှားခြင်း။ဒါကြောင့်ဖာရောရဲ့မွေးနေသည်ဖယားမပါတဲ့ကသူမြောက်သတ်တယ် ကပောက်ချန်ခန့်ကြီး၄၀အငယ်၂၀က၂၃တာဘုရင်မွေးနေဒါပေမဲ့ဖျားမရှိကိုတော့လူတတ်တဲ့ဘဝဖြစ်တယ်။တော့ကျန်စားတော့လုံးမှာနာမည်ကြီးမွေးနေ၃မျိုးရှိတယ်။နံပါတ်၁ဖာရောမွေးနေသည်စားတော်ဝင်ကိုကောင်းဖြတ်တပ်လိုက်။နော်ကျန်စားမှာယောသက်ကအိမ်မက်မှတ်တယ်။ sorry ယောသက်ထောင်ကြတဲ့အခါဖလာတော်ဝင်နဲ့စားတော်ဝင်နဲ့အတူထောင်ကြတယ်။သူတို့နှစ်ယောက်ဖလာတော်ဝင်နဲ့စားတော်ဝင်ကအိမ်မက်မှတ်တယ်။စားတော်ဝင်ကတောင်းရွက်တယ်တဲ့။တောင်းတောင်းရွက်တယ်တဲ့။ ပေချီရတွေထိုးတယ်ဖာရောဝင်ရောရက်အိမ်မတ်တ်တဲ့သပြစ်ပင်နဲ့အလက်တွေရှိတယ်တဲ့အသီးတွေဝိဆာတယ်တဲ့ဘောဇောသကပြောတယ်ဖာရောဝင်ဟိုသပြစ်ပင်ဆိုတာကောင်းတယ်မင်းနောက်၃ရက်ကြာရင်မင်းညံမင်းပြန်ရရမယ်တဲ့ဖာရောဝင်စာရောဝင်ဟိုကြာတော့မင်းကိုကြီးရတွေထိုးတယ်တဲ့မင်းနောက်၃ရက်ကြာရင်မင်းကောင်းပြတ်တတ်ခံရယောသတ်ပြောတဲ့အချိန်မှာဖာရောမွင်းနေမှာစာရောဝင်ကောင်းပြတ်တတ်ခံပြော Jenner ကဖျားမပါတဲ့မွင်းနေပွဲဟာ အမြင်လပ်ဖြစ်သွားတယ်ပြောချင်တာဖျားမရှိခိုးတဲ့အခါမှာဖျားကိုကိုွယ်မှုမရှိတဲ့အခါဘုံမတင်ရှားဖြစ်သွားတယ်ဒါဖလားတော်ဝင်ရဲ့မွန်းနေအဲ sorry ဖာရောရဲ့မွန်းနေမှာစာတော်ဝင်ကိုကောင်းဖြတ်တဲ့ဒါကျဆာတုံးလုံးမှာမွန်းနေပွဲ၃ပွင့်မှာနံပါတ်1ဖာရောမွန်းနေဒီစာတော်ဝင်ကိုကောင်းဖြတ်တဲ့ဘာကြောင့်လဲဖျားမပါလို့ဖြစ်တယ်မွန်းနေပွဲမှာသူများအောင်ဒုက္ခပေးသောပွဲဖြစ်သွားတယ်နောက်နံပါတ်2ဒုတိယမွန်းနေရှိတယ်ကျမ်းစာထဲမှာဒုတိယမွန်းနေလဲနာမည်ကြီးတယ် ชิมาดาครุว่าคันจิ74อิงไง6กัณฑ์นี่73ทีพั่นด้วยอ่ะมาไตคันจิ74อิงไง6กัณฑ์นี่73รอบที่พั่นไอ้เฉพาะด้วยอ่ะมั้ยอะล่ะบาเลยซอเฮโรมินจีมุ่นนี่เฮโรมินจีก็ในนิดเส้นตัวป่วยขันเนาะตุป่วยนี่มาอ่ะเดตุเยญีฟิลิปปุต์หลอขอไอ้ฟิลิปปุต์เนี่ยเมมมานามเฮโรดี้หลอขอไอ้เฮโรดี้เนี่ยกับฟิลิปปุต์ก็มวยเดตะมี้ตัวกัดกันเกี่ยวกันเฮโรมินจีเนี่ยญีเนี่ย တမီးဆိုရဟီရိုရဲ့တူမဖြစ်တယ်။နော်အဲ့တော့သူ့တူမကိုကအခိုင်းတော့ဟာအဲ့သူ့တူမအကြီးကြီးကကြီးကြီးကအခါကြကမှာဟီရိုကတိတ်သဘောချအရင်ချိန်နေပြီးဟာငါတူမမင်းဘာတောင်းလဲကြိုက်တာတောင်းကွာ။အဲ့ချိန်မှာဒီကောင်မလေးကပြီးပြီးတော့သူ့မေဟီရိုဒီကိုမြည်တယ်။ဦးလေးကကျွန်မတောင်းခိုင်းနေတယ်အမေဘာတောင်းမလဲ။အဲ့ချိန်မှာသူ့မေဟီရိုဒီကပြောတယ်။နင်းချင်းစရာယောဟန်ခေါင်းဖြတ်ပေးပါလို့ပြောတယ်။ အေ like ာ်အ <log> ဲ <as> ့ main ကလေးကသူ့မေပြောတဲ့အတိုင်းပဲ hero minji ကိုပြောတယ်။နှင်းချင်းစရာယောဟန်ကောင်းပေးပါ့။ hero minji ရဲ့မွေးနေကနှင်းချင်းစရာယောဟန်ကောင်းကိုဖြတ်တယ်ပွဲဖြစ်သွားတယ်။ဘယ်လောက်ကြေကွဲစရာ။ hero ကလည်းတကက်ဆော်ဘွားဖင်ရှားတဲ့ပုံကိုကျွဲဝရဲချမ်းတာတယ်။သူ့မှာစိတ်စဉ်ရမှုအများကြီးရှိတယ်။ဒါပေမဲ့သူ့မွေးနေမှာဖျားမပါတော့သူများကောင်းဖြတ်တယ်ပွဲဖြစ်တယ်။파ရောမွေးနေဖျားမပါတော့ဆတော်ဝင်ကိုကောင်းဖြတ်တတ်လိုက်။ အောင်ကျန်စာတော်လုံးမှာမွေးနေပွဲ၃ပွဲမှာနံပါတ်၁ဖာရောရဲ့မွေးနေ့စာတော်ဝင်ကောင်းဖြတ်တယ်။နံပါတ်၂ဟီရော့မွေးနေ့နှစ်ချင်းเสียရောဟောင်ကောင်းဖြတ်တော့လိုက်။နံပါတ်၃တတေရမွေးနေ့ကရောလေအရန်ထူးကြရမွေးနေ့ပါ။အဲဒါကရောဘယင်ဒဂါတို့ရဲ့ဘယင်အရှင်ဒဂါတို့ရဲ့အရှင်ရဲ့မွေးနေ့သခင်เยရှုခရစ်တော်မွေးနေ့ဖြစ်တယ်။အဲဒီမွေးနေ့ကရောတကဘာလုံးကိုကဲတင်ခြင်းပြီးတဲ့အရှင်ကြွလာတဲ့နေ့ဖြစ်တယ်။ရှလုကခရစ်ဝတ်ခမ်းကြီးနေ့ငင်7မှာလုကနေ့7မှာ ယနေ့ရိုင်းတဲ့ဒါဝိညိမျိုးနိုင်သခင်ခရစ်တော်ဒီဥသောကယ်တင်သောရှင်သန်တဲ့တို့ဖို့လောကမှာဖွားမြင်ခြင်းကိုခံတော်မူပြီ။ဟာလေလုယာ။ဒါကြောင့်သခင်ယေရှုရဲ့မွေးနေ့ဟာကျွန်တော်တို့ကအားလုံးတို့ဝမ်းမြောက်ရတယ်လို့ကျွန်တော်တို့လည်းသခင်ရှုခရစ်တော်ကိုယှတာသောသူများဟာကျွန်တော်တို့ရဲ့หนี้တိုင်းကျွန်တော်ရဲ့မွေးနေ့ဖြစ်ဖြစ်ကျွန်တော်ရဲ့နေ့ရက်စင်တိုင်းဖြစ်ဖြစ်ဘယ်หนี้မှစိုးကျွန်တော့်အားဖြင့်သူတို့ဘဝကိုဝမ်းမြောက်ခြင်းပေးရမယ်။ဖះနာမှာပုံကြည်ပါစေ။ဒါကြောင့်ကျဆာတဲ့အလုံးမှာမွေးနေ့ပွဲ၃ပွဲနံပါတ်1 <laughs> ဘရမုဏိဖယားမရှိကူဖယားမပါတော့စာတော်ဝင်ကောင်းဖြတ်တပ်လိုက်တယ်။နံပါတ်1ဟီရုယမုဏိဖယားမပါတဲ့အခါနှစ်ချင်းစရာရောဟောင်ကောင်းဖြတ်ပလိုက်။နံပါတ်3သခင်ယေရှုခရစ်တော်ယမုဏိဖယားသားတော်ဆင်းလာတဲ့အခါအဲ့ဒီဖယားသားတော်အဖေကေတီညင်းကြီးရောတကဘာလုံးတော့ဝမ်းမြောက်ရတဲ့မုဏိပွဲဖြစ်တယ်။ဒါကတော့မုဏိနဲ့ပတ်သက်ပြီးအပြည့်ရှင်းတာဖြစ်တယ်။ဒါဝင်ဒီကရင်ကျွန်တော်တို့ကသခင်ရှုခရစ်တော်ကိုယားသားတော်သူက ဟုတ်တယ်သခင်ယေရှုခရစ်တော်ဤတူအသက်ရှင်လေသခင်ယေရှုခရစ်တော်နှင့်အတူအသက်ရှင်လေထိုရှင်ကဲ့သို့ကျွန်တော်တို့ကသူတို့ဘဝကိုဝမ်းမြောက်ချင်ပြေးရမယ်ဆိုတာဒါလေးကိုရှင်းဥစွာအပြည့်ရှင်းပါတယ်နော်ဒါကြောင့်ဟိုကျွန်တော်မွေးနေ့လည်းဖြစ်တယ်လို့ဒီကနေ့ဟိုမွေးနေ့ရှင်ကပဲပြန်ပြီးနှစ်ခွတ်တော်ဝေငှအပြည့်ရှင်းဖြစ်လေဒါကြောင့်ဒီလစက်တင်ဘာမွေးနေ့ရှင်အားလုံးအဲအပြည့်ရှင်းပါတယ်အဲစက်တင်ဘာမှာမွေးခြင်းဟာလေမင်္ဂလာရှိတယ်လို့လတ်တိုင်းဟာ မင်္ဂလာပါနေ့တိုင်းဟာမင်္ဂလာဖြစ်တယ်ဖခင်အားဆင်းထားလို့ဖြစ်တယ်နောက် September ມືနေ့ရှင်များကျမ်းစာတော်လုံးမှာມືနေ့ပွဲ၃ပွဲမှာ파ရောມືနေ့계သူမဖြစ်ပဲ히로ມືနေ့계သူမဖြစ်တဲ့ပြင်သခင်ယေရှုခရစ်တော်ရဲ့ມືနေ့계သူကျွန်တော် جماعه ရဲ့ມືနေ့မှာသူတွေပါကိုဝမ်းမြောက်ခြင်းနှုတ်ကပတ်တော်ယူဆောင်ပေးခြင်းကောင်းသောအကျိုးကိုသူတွေပါအားကူဆက်စေခြင်းကောင်းသောအရာကိုပေါ့ခရစ်တော်အားဖြင့်ပြည့်နှံ့ခြင်းဟာ 맹라ရှိတယ်။တောက်တခိယေရှုခရစ်တော်ကကောင်းသောအရာကိုယူဆောင်လာတဲ့ငြင်းချမ်းခြင်းရဲ့အရှင်ဖြစ်တယ်။သူအားဖြင့်ကျွန်တို့ကဲ့တင်ခြင်းရရလို့ဝမ်းမြောက်ခြင်းရရလို့ကျွန်တို့ဘုရားသခင်တွေရာလေခရစ်တော်ကဲ့သို့ခရစ်တော်နီးတူတခိယေရှုနဲ့တူအသက်ရှင်တဲ့သူတို့ွားကိုဝမ်းမြောက်ခြင်းများပြကြပါဆိုလို့ဒါမွေးနေနဲ့ပတ်သက်ပြီး ဒီစက်တင်ဘာတစ်လလုံးမွေးနေ့ရှင်းများတွေ့ပါတခါ၄ရက်ကပ်တော်10ဥစွာမွေးနေ့ပွဲ၃ပွဲကိုပေါ်ပြခြင်းပါတယ်ကျွန်တော်တို့လည်လာနေတဲ့အခုပွဲတော်ခွန်းမျိုးကိုကျွန်တော်ပြန်သွားမှာဖြစ်တယ်အဲ့တော့ကျွန်တော်ပွဲတော်ခွန်းမျိုးကတော့ဥပ္ပယာချန်ခမ်းကြီး23တခန်းလုံးဖတ်ရင်တွေ့ရမှာဖြစ်ပါတယ်အဲ့ဒီမှာကျွန်တော်အများကြီးရှင်းပြပြီးသွားပါဘီအဲ့နံပါတ်8ပသခါပွဲပြီးသွားပါဘီအဲ့နံပါတ်9အာဇုမာပွဲတဆေးမဲ့ပွဲပြီးသွားပါဘီအဲ့နံပါတ်3အူဒီပွဲပြီးသွားပါဘီအဲ့နံပါတ်4မနီယာပင်တိကုတ်တီပွဲ ပြီးတော့ပါ ಬಿ เนาะကျွန်တော်ညာကြီးအဲ့ဒါဒီရှင်းပြခဲ့ပါတယ်အလုံးမှတ်မိမယ်လို့ယုံကြည်ပါတယ်အဲပတ္တခဘွဲကတော့ပထမလားရဲ့14ရနည်းညမှာပြုလုပ်ရရတယ်အာဇုမဘွဲကတော့အဲ့ဒီဂျူးလူမျိုးတွေရဲ့ဖျားတတ်မှတ်တဲ့ပထမလားရဲ့19ရနည်းညကနေ8ရက်တိတိအာဇုမဘွဲတစ်ဆေးမဲ့ဘွဲပြုလုပ်ရတာဖြစ်ပါတယ် ခဏရရပြုတ်လောက်ရတယ်အဲ့ဒါပြီးတာနဲ့အူသီးပွဲပြုတ်လောက်ရတာဖြစ်တယ်အဲ့ဒါပြီးတာနဲ့ဗာပွဲလေပင်တီကုတ်တွေပွဲအဲ့တော့ပင်တီကုတ်တွေပွဲကိုကျွန်တော်မဏိကအများကြီးကျွန်တော်ရှင်းပြခဲ့ပါတယ်အဲ့တော့ပင်တီကုတ်တွေပွဲကပန်တီဆိုတာက9ကော့ဆိုတာက10ပန်တီကော့ဆိုတာကရ90ပြည့်ရင်ပြုတ်လောက်ရတဲ့ပွဲอ่ะပင်တီကုတ်တွေပွဲဖြစ်တယ်အဲ့တော့ကျွန်တော်မဏိကရှင်းပြတဲ့အထက်မှာပါဠိအဋ္ဌကပေါ်ပြ ခဲ့သည်လေးဆိုတော့ဒီပရင်တီဂုတ်ဒီဘွဲဆိုတာကရက်90ပြည့်တဲ့နေ့မှာလှုပ်တဲ့ဘွဲဖြစ်တယ်အော်ကျွန်တော်မနေ့ကဖော်ပြခဲ့တယ်အဇုမဘွဲသို့မဟုတ်တဆီးမဲ့ဘွဲကနေစရီဘီရက်90ပြည့်တဲ့နေ့ပင်တီဂုတ်ဒီဘွဲလှုပ်တယ်လို့ဂျမနီကဖော်ပြခဲ့တယ်ဒါဂျူလူမျိုးမှာတချို့ကဒီအတိုင်းလှုပ်နေမဲ့နောက်တစ်ခုလည်းရှိတယ်အဲ့ဒါကအူဒီဘွဲကနေစပြီး ရက်90ပြည့်တဲ့နေ့မှာပင်တေကုတ်တွေပွဲလို့တယ်အဲ့တော့တချို့ဂျူးလူမျိုးနဲ့ပတ်သက်တဲ့တချို့ရေးတဲ့စာအုပ်တွေမှာတော့မพอပြတယ်လဲဆိုတော့အဇူမာပွဲတဆီးမဲ့ပွဲကနေရက်90ပြည့်တဲ့နေ့မှာပင်တေကုတ်တွေပွဲလို့လုပ်တယ်လို့ပြောတယ်ဒါပေမဲ့ချမ်းစာမှာတော့တကယ်พอပြတဲ့အရာဒါလေးနည်းနည်းလေးပြင်ဆင်ပြီးพอပြခြင်း ਨੇ အဦးသီပွဲကနေပြီးအဦးသီပွဲဆတဲ့နေ့ကနေရက်90ပြည့်တဲ့နေ့မှာမလုပ်လဲပင်တေကုတ်တွေပွဲလို့ အော <Jonas> right ်န right, ှမျိုးတွေ့ရတယ်အန်စုမဘွဲကနေရ90လို့လဲချိုးတတ်မှတ်တယ်အအူဒီဘွဲကနေရ90လို့လဲတတ်မှတ်တယ်ဒါပေမဲ့ပို့ပြီးတော့ကျန်းစာအတိုင်းပို့ဖြစ်တာကတော့အအူဒီဘွဲကနေရ90ပြည့်တဲ့နေ့ပင်တိကုတ်တွေနေ့မှာပင်တိကုတ်တွေပွဲလောက်တယ်နော်ဒါလေးကိုနည်းနည်းလေးပြင်ဆင်ပေါ်ပြခြင်းနဲ့အဲ့ဒါကျန်းစာမှာပါတယ်အဲ့ဒါလေးကိုကျွန်တော်တို့တစ်ခါလေးဖတ်ခြင်းနဲ့နော်ကျွန်တော်မနီကတော့အန်စုမဘွဲကနေရ90ပြည့်တဲ့နေ့ပင်တိကုတ်တွေပွဲလောက်တယ်လို့လဲ အချို့ဂျူးတွေရဲ့ဒီလောက်ရတဲ့သုံးဆန်တွေနဲ့ပတ်သက်တဲ့အရာမှဖော်ပြထားတယ်။နောက်ချမ်းသာအရဆိုရင်တော့အဦးသီးပွဲကနေရက်90ခြီလဲရပွဲလို့လဲခေါ်တယ်။အဦးသီးပွဲကနေရက်90ပြည့်တဲ့နေ့မှာပင်တေကုတ်တွေပွဲလောက်တယ်။ဒါလေးကိုနည်းနည်းလေးသိရအောင်ဖော်ပြခြင်းတယ်။နော်တကယ်တော့ပုံပြီးမှန်တာကတော့အဦးသီးပွဲကနေရက်90ပြည့်တဲ့နေ့မှာပင်တေကုတ်တွေပွဲလောက်တယ်။အဲ့ဒါပုံပြီးတော့မှန်တယ်။ဒါလေးကိုနည်းနည်းပြင်ဆင်ဖော်ပြခြင်းတယ်နော်။ အစူမပွဲကနေလုတ်တယ်လို့လည်းပြောပြီးမယ်တကယ်ပူပြီးမှနာကြတော့အဦးသီးပွဲကနေရက်90ပြည့်တဲ့နေ့မှာဗာပွဲလုတ်လေပင်ဒီကုတ်တီးပွဲလုတ်လေနော်ဒါလေးကိုသိရအောင်ဖော်ပြခြင်းနဲ့နော်အဲ့တော့အဲ့ဒါလေးကိုကျွန်တော်ပြီးဒီတစ်ခါလေးဖတ်မယ်ဒီကနေ့ကတော့တဘိုးမဟုတ်ပွဲသွားမယ်ပြီးသွားရင်အပစ်ဖြေရပွဲနောက်တကီနေပွဲတို့မဟုတ်တဲတော်ပွဲဖြစ်တယ်နော်အဲ့တော့ဒါဆိုရင်တော့ကျွန်တော်နားလည်မယ်လို့ယုံကြည်တယ်အဲ့တော့ပင်ဒီကုတ်တီးပွဲသီးအဦးသီးနေ့ကနေရက်90ပြည့်တဲ့နေ့မှာ ပိနေကုတ်ဒီပွဲလုတ်တယ်เนาะအဲ့ဒါလေးကိုကျတော့တစ်ခါလေးဖတ်ကြည့်လိုက်မယ်เนาะမနေ့ကလေဒီအရာလေးနဲ့ပတ်သက်ပြီးပေါ်ပြလို့ဦးနေနေလေးထပ်ပေါ်ပြခြင်းနေပိနေပုတ်ကုတ်ဒီပွဲကเนาะဝိပြာချန်ခန်းကြီး23ငွေ15.21เนาะအာဇုမပွဲကနေ90ပြည့်တဲ့နေ့မှလုတ်တယ်လို့လည်းတချို့ကသတ်မှတ်တယ်ကြာချင်တာဒီအရာကလည်းချူးလူမျိုးတွေကအဲ့လူလေးလုတ်ကြတယ်ဒါပေမဲ့အဦးဒီနေ့ကနေ90ပြည့်တဲ့နေ့မှပိနေကုတ်ဒီပွဲလုတ်တာပုံမှန်တယ် နားပါကြောင့်လဲဆိုကျန်းစာမှာလေပေါ်ပြတဲတယ်ဝိပယံ23နဲ့25မှာပြောထားတယ်။အခုကျွန်တော်ဖတ်ပြမယ်။ဝိပယ23 25မှာချီလွဲရာပူဇော်တကကောင်းလိုင်းကောင်းလိုင်းကိုဆောင်းခဲ့သောဤဥပုန်ဤအလွန်နတ်ဖန်ဤကစ၍တည်င်းခုနှစ်တည်င်း၁၀တိုက်အောင်ဤတွက်ရမယ်။ရောစင်နာချီလွဲရာပူဇော်တကဆိုတာကအ UUID ဤဤ UUID ဤကနေစပြီးရ60เนาะဥပုန်ဤအလွန် ขนะตะเถนเนาะตะเถนขนะตะเถนဆိုတာက9949အဲ့တော့ဒီအောင်ကြည့်ခြင်းအဖြစ်ပင်ဒီကုတ်ဒီပွဲဒီအဦးသီးနေကနေစရည်ပြီးရက်90ပြည့်တဲ့နေ့မှာလောက်တာကဘာပွဲလဲပင်ဒီကုတ်ဒီပွဲအဇူမပွဲကရက်90လို့တော့တချို့ကလည်းခန့်ယူကြတယ်ဒါပေမဲ့ပိုပြီးမှန်တာကအဦးသီးနေကနေစပြီးရက်90เนาะဝိပုယ23 35မှာလဲပေါ်ပြတာတယ် အအူဒီနေကည60ပြည့်တဲ့နေ့မှာလောက်တဲ့နေ့ပွဲလီဘာပွဲလဲပင်တီဂုတ်တွေပွဲ။နားမမှီမဲ့လို့ထင်တယ်နော်။အဲ့တော့ကျွန်တော်လိတ်လာခဲ့တာပဋ္ဌာခပွဲပြီးသွားပြီအာစုမပွဲပြီးပြီအအူဒီပွဲပြီးပြီအခုပင်တီဂုတ်တွေပွဲပြီးသွားပြီ။အဲ့တော့အအူဒီနေ့ကည60ပြည့်တဲ့နေ့မှာလောက်တဲ့ပွဲသည်ပင်တီဂုတ်တွေပွဲ။တမန်ဝိတုခန်ကြီးနေ့မှာအဲ့ဒီပင်တီဂုတ်တွေပွဲနေ့မှာသရှင်တော်ဝန်ကျွန်တော်ဆင်းလာတဲ့အခါအသင်းတော်မွေးဖွာလာတယ်။အာမေ တပတ်တဲတဲတော့နော်ဂျာမနီကလည်းအများကြီးရှင်းပြခဲ့ပါတယ်။ data ရှင်းတော့မွေးတော့ဆင်းလာတဲ့အခါအသိန်းတော်မှုးဖွာလာတယ်။မြေမျိုးသောပါသာစကားပြောကြတယ်။နော်ဆတ်ဖစ်ဂျာမနီကလည်းအချို့အများကြီးကြောင့်ဖော်ပြခဲ့ပါတယ်။အဲ့တော့ပြောကြတာဒီပင်တီကုတ်တီနေ့ဟာအလွန်တရာမှထူးခြားတဲ့နေ့လို့ပြောရင်မမှားဘူး။ဖျားသခင်လုတ်ခိုင်းတဲ့ပွဲထဲမှာသရုတ်ထပွဲဖြစ်တယ်။အခုဒီပွဲနေ့ကနေက30ပြည်ရာ90ပြည်မှလုတ်တဲ့ပွဲဒီပင်တီကုတ်တီ။ပန်တီဆိုတာ9ကော့ဆိုတာ30 ပန်တီကော့စာရ90ပြီမှလုတ်တဲ့ပွဲမို့လို့ပင်တီကုတ်တွေပွဲလို့ခေါ်တာ။နော်ဒါလေးကိုတနေဖြည့်ဆွတ်ပြီးတော့ phosphoryate ပြီးချင်ပါလေလို့နော်အဲ့တော့ဒါကျွန်တော်ပင်တီကုတ်တွေပွဲပြီးသွားပြီ။အဲ့တော့ဒီကနေ့နံပါတ်5ပွဲသွားမယ်။နံပါတ်5ခုမြောက်ပွဲ။နံပါတ်5ခုမြောက်ပွဲကတော့တဘိုးမှုပ်ပွဲ။နော်တဘိုးမှုပ်ပွဲနော်အဲ့ဒါလေးကို phosphoryate ချင်တယ်တဘိုးမှုပ်ပွဲ။ကြဲတဘိုးမှုပ်ပွဲဆိုဘာလဲနော် ဒါလေးကိုကျွန်တော်လေ့လာมาဖြစ်တယ်။ဝိပြာဇာကန်ဒီ23 24ကနေ25နော်။ဝိပြာဇာကန်ဒီ23 24ကနေ25ကိုကျွန်တော်ဖတ်ရင်ဒီတဘိုးမုတ်ပွဲကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်။အဲတော့တဘိုးမုတ်ပွဲဆိုတာဘာလဲ။အဲဘာကြောင့်လောက်ကြတာလဲ။နောက်ဒါလေးကိုကျွန်တော်လေ့လာมาဖြစ်တယ်။ခုနကျွန်တော်လေ့လာတဲ့ပတ္တခါပွဲဆိုတာတလပိုင်း14ရက်နေ့မှလောက်ရတယ်။ပြီးတော့အဇုမပွဲကတလပိုင်း15ရက်နေ့မှလောက်ရတယ်။ now ဥသိပွဲကလည်းတွဲပြီးဆက်လို့ပါတယ်ပြီးဥသိပွဲကနေစရပြီရက်90ပြည့်တဲ့နေ့ဆိုရေပေရီဂုတ်ဒီနေ့က3လပိုင်းလောက်မှာတွက်ကြဒါကျွန်တော်အနောက်နိုင်ငံတွေအခုလက်ရှိသုံးတဲ့ကယ်လန်ဒါပြောနေတာမဟုတ်တော့ဂျူးကယ်လန်ဒါနဲ့ပြောနေတာဂျူးတွေရဲ့ holy calendar နဲ့ပြောတာတော့ပသက်ကပွဲဒီဂျူးရဲ့3လပိုင်းမှာလောက်တယ်အသုမပွဲတွေဂျူးလူမျိုးရဲ့3လပိုင်းမှာလောက်တယ်ဥသိပွဲနဲ့ဂျူးလူမျိုးရဲ့3လပိုင်းမှာလောက်တယ် အဲ့ဒီညကမ်းဆယ်ပြန်တွက်တော့ဂျူးလူမျိုးရဲ့3လပိုင်းမှာပေဒီကုတ်ဒီပွဲလို့ဂျူးကယ်လန်ဒါရဲ့3လပိုင်းမှာပေဒီကုတ်ဒီပွဲလို့အခုတဘိုးမောက်ပွဲကျတော့ဂျူးလူမျိုးတွေရဲ့9လပိုင်းပထမနှစ်မှာလှုပ်တယ်ပြန်ပြောမယ်တဘိုးမောက်ပွဲကဂျူးကယ်လန်ဒါ Holy Calendar ဘုရားသခင်ကအသက်ထုတ်ခိုင်းတဲ့ Calendar အဲ့ဒီ Holy Calendar ဂျူးရဲ့ Holy Calendar ရဲ့ ခန္လာပိုင်းပထမတည့်ရနေ့မှာလုတ်တဲ့ဘွဲသည်တဘိုးမဟုတ်ဘွဲဖြစ်တယ်။ဟဟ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  အဲဒါလေးကိုကျ ər ူသိရဖို့လိုတယ်နော်ဒီသက်ငန်းစာပြီးနောက်ဆုံးနေ့မှလည်းကျွန်တော်ဂျူးရဲ့ကယ်လန်ဒါကိုခြပြမယ်အဲကြရင်ကျ ər ူဒါရီနှာထောင်တိုင်းအဲကယ်လန်ဒါကြည့်လိုက်ရင်ဟိုနှာရှင်းသွားမယ်ဒါတော့အခုဒီတိုင်းမှတ်ထားဖို့ပဲဖြစ်တယ်ဒါကြောင့်အခုအဲ့ဒါကိုဖတ်မယ်အဲတော့ဒီတဘိုးမဟုတ်ပွဲကဂျူးလူမျိုးတွေရဲ့9လပိုင်းတစ်ရက်နေ့မှလောက်တဲ့ပွဲဖြစ်တယ်အဲဒါဝိပ္ပယကြာငန်းကြီး23ရက်24ရက်25ရက်မှရေးထားတယ်အခုကျ ər ူဖတ်ကြည့်မယ်သင်တို့ဒီတတ္တမလဂျူးရဲ့တတ္တမလနော် ကျွန်တော်တို့အနောက်နိုင်ငံသုံး calendar ရဲ့ July လာမဟုတ်ဘူးနော်ဇူးလူမျိုးရဲ့တတ္တမလအဲဇူးလူမျိုးရဲ့တတ္တမလပထမနေ့မှာတဘိုးမဟုတ်ဘဲလောက်ရအရဇူးလူမျိုးတွေပွဲခွနဘွဲမှာဇူးရရဲ့ပထမဆုံးလမှာပွဲ၃ဘွဲလောက်ရတယ်ဇူးလူမျိုးတွေရဲ့တတ္တယလမှာတဘွဲလောက်ရတယ်ပင်ဒီကုတ်၄ဘွဲဇူးလူမျိုးတွေရဲ့ခွနလပိုင်းတရက်နေ့မှာတဘိုးမဟုတ်ဘဲလောက်ရတော့ဒါတရာကြည့်ကြပြန်သင်တို့ဒီတတ္တမလပထမနေ့နိုင် တဘိုးမဟုတ်ပွဲကစီဝေခြင်းကိုပြုရတော့ဥပုံနည်းကိုစောင့်ရမယ်။အော်ဒီအောင်ကြည့်ကြရင်အဖြစ်တဘိုးမဟုတ်ပွဲမှာထင်ရှားတဲ့အချက်၄ချက်ရှိပါတယ်။၄ချက်ရှိတယ်။နံပါတ်ទី၁ချက်ကဂျူးလူမျိုးတွေရဲ့တတ္တမလ8လပိုင်းတည့်ရနေ့မှာတဘိုးမဟုတ်ပွဲလုပ်ရတယ်။အဲဒီတဘိုးမဟုတ်ပွဲကအခြားတဘိုးမဟုတ်ပွဲနဲ့မတူပြေ။အော်ဒီအောင်ကြည့်ကြရင်နံပါတ်ទី၆ဂျူးလူမျိုးတွေရဲ့8လပိုင်းတည့်ရနေ့မှာဗပွဲလုပ်ရတယ်။ တဘိုးမဟုတ်ပွဲလောက်ရတယ်ဒါသိရမှာနမနေ့ဒုတိယချက်ကဂျူးလူမျိုးတွေကလရဲ့ပထမနေ့တိုင်းတဘိုးမဟုတ်ရသို့ဒီမဟုတ်ပွဲတော့နေ့တိုင်းမှာတဘိုးမဟုတ်ရပြန်ပြောမယ်ဂျူးလူမျိုးတွေကလရဲ့ပထမနေ့တိုင်းတလပိုင်းပထမနေ့ဒုတိယလပထမနေ့တတိယလပထမနေ့တိုင်းလရဲ့ပထမနေ့တိုင်းသူတို့တဘိုးမဟုတ်ရပြေးပွဲတော့နေ့တွေဆိုသူတို့ဘိုးတဘိုးမဟုတ်ရ Trumpet နောက်တဘိုးမဟုတ်ရ အဲ့တော့ပွဲတော်နေ့ဒီတဘိုးမောက်တဲ့လရတစ်ရက်နေ့ဆိုတဘိုးမောက်တာနဲ့အခု9လပိုင်းတရက်နေ့မှာတဘိုးမောက်ပွဲနေ့မှာတဘိုးမောက်တာနဲ့မတူဘူးအခြားနေ့တွေမှာပွဲတော်နေ့တွေမှာတဘိုးမောက်တာတို့တရက်ပိုင်းတရက်နေ့လရတစ်ရက်နေ့တိုင်းတဘိုးမောက်တာလို့ကပုံမှန်မောက်တာဒီတတ္တမလားတရက်နေ့မှာမောက်တဲ့တဘိုးကြတော့မနှမိုးလေးကညမိုးချုပ်သည့်တဘိုးမောက်ရတယ်ညပြောမယ်မနှမိုးလေးကနေပဲဒီတဘိုးမောက်တာလေညမိုးချုပ်သည့်အဲ့ဒါကနမနှစ်ချက်နော်ဒါလေးကိုသိအောင် ပြပြချင်းဖြစ်တယ်အဲ့ဒီတဘိုးမဟုတ်ပွဲလှုပ်တဲ့ချိန်မှာเนี่ยနမတုံးတတ္တရချက်ကဘာသိရမလဲဆိုတော့လောဂီအလောက်ကိုမလို့ရထောက်ရပြန်အာမီးဖြင့်ပြုတ်တော့ပူဇော်တကားကိုစိုက်ရမည်ဟူမိန့်တော့မူကြီးအဲ့ဒီတဘိုးမဟုတ်ပွဲလှုပ်တဲ့ချိန်မှာမနမိုးလေးညမိုးချုပ်တိခွန်နလပိုင်းတည့်ရနေမှာတဘိုးပဲမဟုတ်อ่ะပြေးသွားချားလောကလှုပ်ဘာမလို့အောင်ပြေးဘာဖြစ်လဲမီးဖြင့်ပူဇော်ရဲ့ပူဇော်တကားပဲသူတို့ပူဇော်ရအဲ့ဒီတဘိုးမဟုတ်ပွဲနေမှာ တဏမတော်သိရမှာ။နံပါတ်၄စရုထအချက်ကဗာဘိလုတဘိုးမဟုတ်တာလဲ။ဗာဘိလုတဘိုးမဟုတ်တာလဲ။တဘိုးမပွဲလောက်ရရွေချက်ကဣဓရီလလူမျိုးများကဖယားရဲ့မျက်မှောက်တော်မှာဆုယုံရမဲ့အချိန်ကာလထိုးချည်ညာတဲ့အချိန်ကိုရည်ရွယ်ပြီးတဘိုးမဟုတ်ပွဲလောက်တာ။တရားပြောမင်းဣဓရီလလူမျိုးများကဖယားရဲ့မျက်မှောက်တော်မှာဆုယုံရမဲ့အချိန်ကာလ အဲ့ဒီဆူယုံရမယ်အချိန်ကာလကိုကြည်ညာတဲ့အချိန်ကိုရီရွယ်ပြီးမလုပ်တာလေတဘိုးမဟုတ်ဘူးလို့။နားလဲလွယ်အောင်ပြောရင်တော့ဖယားရဲ့မျက်မောက်တော်ငါတို့ဆူယုံဖို့အချိန်ရောက်ပြီဟိဆိုပြီးမဟုတ်တာလေတဘိုးမဟုတ်ဘူး။အဲ့တဘိုးမဟုတ်ဘူးလို့။တကယ်လို့ဂျာရူအဲ့ဒီမှာလိဟာတမင်းစားချိန်ရောက်ပြီဟိကော်ဖီတောက်ချိန်ရောက်ပြီဟိရီချူချိန်ရောက်ပြီဟိတကယ်လို့တန်နန်းနေမှာ หาดิฉิงก็อ้ากะซาฉิงหยอกพี่เฮอกุเคกะรอเกนไห่เดฉิงหยอกพี่เฮเกนนี่ไห่จาเดตะกะลีเจนรูกะลอกะอายาดิเลช็อตตับปูลูเรซอตุ่ยอะดิอบเจอเจนากะตุอฉิงเนตู่หลบตั่หมัดเถฮาเบฉิงฮาซาเจฉิงบาฉิงบาฉิงอิสราเอลลูเมียวมาเลพะย่าเย่แม่หมอกตอโกสุยงโบฉิงหยอกพี่เฮโซบีขณละใบตัยยะนีมามะนะโมเลียนนีญะโมชุติบาโมเล တဘိုးမဟုတ်နေအဲ့ဒါဆူယုံချင်းရောက်ပြီဖခင်နာတော့ဘာစကားပြောမှလည်းမသိဘူးဟေ त त းနားထောင်ကြရအောင်ဟေးအဲ့ဒါနဲ့ရည်ရွယ်ပြီးတဘိုးမဟုတ်ပွဲလောက်တာဒါပဲတလောက်ဆိုတော့နားလည်မယ်လို့ယုံကြည်တယ်အဲ့ဒါတဘိုးမဟုတ်ပွဲကိုပြန်ပြောရင်ပါလဲတဘိုးမဟုတ်ပွဲရဲ့လောက်တဲ့နေ့ကပဲနေ့လေတတမလာဂျူးလူမျိုးရဲ့ Holy Calendar တတမလာတည့်ရက်နေ့မှာလောက်ပါတယ်ဒီမနေ့ဒုတိယအချက်ကပါလဲ က <T rib us> um ျူးလူမျိုးတွေကလာရပြထမနေဆိုရင်တံပိုးမဟုတ်တယ်ပွေးနေပွေးတိုင်းနေဆိုတံပိုးမဟုတ်ပါတယ်။ဘာလို့သုံးအဲ့ဒီတတ္တမလာတရက်နေမှာတံပိုးမဟုတ်ပွဲလုတ်တဲ့နေမှာမနှမမှာကြတော့အရင်တံပိုးမဟုတ်တာတွေနဲ့မတူဘူးမနှမိုးလဲရနေညမိုးချုတ်ထိတံပိုးမဟုတ်ပါတယ်။တံပိုးတောက်ရှောက်မဟုတ်ပါတယ်။ရကျင်လာတံပိုးသံတနိုင်ငံလုံးမှာတံပိုးသံပြန့်လွင့်အဲ့ဒီချိန်မှာအလုံးအဆုရုံရဆုရုံမင်းသူတို့ဘာမလုပ်အောင်လဲလောဂီလုံးမလုပ်အောင်ထောက်ဖျောက်ဘာနဲ့ပူဇော်အောင်လဲမီးနဲ့ပူဇော်အောင် နော်မိရှုရရဲ့များနဲ့ပူဇော်ရတယ်နံပါတ်၄နောက်ဆုံးတစ်ချက်ကတော့ဘာကြောင့်တဘိုးမဟုတ်ပွဲလောက်ရလဲဆိုတော့ဖခင်ရဲ့မျက်မှောက်တော်မှာငါတို့စုယုံမဲ့အချိန်ကာလရောက်ပြီးဟေးဆိုတာကြော်ညာတဲ့အနေနဲ့တဘိုးမဟုတ်ပွဲကျင်းပါတယ်ပြောချင်တာကဖခင်ကိုတို့အယုံပြုရမှာဖခင်ရဲ့မျက်မှောက်တော်မှာတို့စုယုံပြီးကိုယ်ဝယ်ရဖခင်တခင်ဟာတို့ဘာစကားပြောမလဲမသိနားထောင်နေအဲ့ဒီအရာကိုနားထောင်ဖို့စုယုံဖို့ ဖ ያ ရဲ့မျက်မောက်တော်ကိုတို့အားလုံးအတူတူကရောက်ဖို့အချိန်တန်ပြီဆိုတော့အားလုံးတစ်ခါလေလောကလုတ်တေးနဲ့ပဲမျာပြီးတော့ဒီတဘိုးတန်ချာမှာဟာငါတို့ဖ ያ ရဲ့မျက်မောက်တော်ကိုကိုဆူယုံရမယ်ဟိဖျားတင်ငင်ငါတို့ဘာစကားပြောမလဲမသိကိုယ်တို့ဆူယုံပြီးနားထောင်ကြမယ်ဟိအဲဒါကိုညော်လင့်ပြီးဘာပွဲလောက်တာလဲတဘိုးမဟုတ်ပွဲလောက်ပွဲလာမှာလို့လေခေါရန်လာပိုင်းတည့်ရနေမှာလို့။နော်ဒါတော့ဆိုရင်တော့ကျွန်တော်တို့တော်တော်လေးနားလည်မယ်လို့ယူကြည်ပါတယ်။နော်ဒါတော့ဒီကနေ့ဘာပွဲလဲ တဘိုးမဟုတ်ပဲเนาะတဘိုးမဟုတ်ပွဲကျန်းစာမာဒီတဘိုးမဟုတ်ပွဲနဲ့ပသက်တာကเนาะဒီတဘိုးမဟုတ်ချင်းနဲ့ပသက်တာတွေကအများကြီးရှိပါလေဥမာဆိုတော့အရင်တော့ကဆိုတော့တို့ဒီ brainian တစ်တာเนาะ brainian တစ်တာသေလာရင်တို့တော့တဘိုးမဟုတ်ပြီးတော့ချီးမွှန်းပြီးချွတ်ချော်ပြီးလာပြီးတော့ဒီ brainian တစ်တာနဲ့ပသက်တာသတ်မှတ်ထားတဲ့ရိပရိဟိတ်တွေပဲခိုင်းရတယ်ကြည့်ကြလားသတ်မှတ်ထားတဲ့ သူတွေပဲဒီပြဉ္စင်သက်တာနဲ့သက်ဆိုင်ပြီးလောက်ဆောင်อ่ะအချားလူမကန်ရအောင်မထိရအောင်ကန်ရင်ထိရင်ဒိအရောဓာဝိကဒီပြဉ္စင်သက်တာကိုဩဘာ၄လုံးအိမ်ကနေဒီယုရရှယ်မြို့ကိုယူဆောင်တဲ့ခါလူ3000နဲ့သွားတဲ့လာအဲ့အချိန်မှာသူတို့တပိုးမှုတ်တယ်ချီးမွမ်းတယ်ချွိကြောတယ်ဟာတို့အလုံးဟာဖရာသခင်ရဲ့ပြဉ္စင်သက်တာဖရာကျင်းဝတ်တဲ့အရာကြီးကိုဘာဖြစ်လဲ တို့ယူဆောင်ဝင်းရတာအားလုံးကိုအသိပေးခြင်းညာတာဝမ်းမြောက်တယ်ဟေတဘိုးမှုတ်က။ဒါမှတိတဘိုးမှုတ်ခြင်းကတိအေးကြီးတယ်။တခေရွှေခရစ်တော်ကလေးကျွန်တော်တို့ပြန်သိမ်းရင်ဘာနဲ့သိမ်းပါလဲ။တဘိုးမှုတ်ဘီပြန်သိမ်းပါဟာလေလုယ။ဒါကြောင့်ကျမ်းစာမှာတသက်တော်နေ့ဟောရဆာမှာပေါ်ပြထားတယ်လी။ကောင်းငင်တမန်မင်းတဘိုးမှုတ်တဲ့အခါမှာတဲ့။တခေရွှေခရစ်တော်ကဘာဖြစ်လဲ။ခြေဆောင်ခြင်းကျွန်တော်တို့ခြေဘာဖြစ်လဲ။လက်ခြေဆောင်တယ်။ 뽑략ထားလိ။နော် <laughs> ။ကြော်ဖတ်ပြမယ်။တသက်ခန်းကြီးလေးအငယ်၁၆။သခင်ဘုရားသည်ကြွေးကြော်ခြင်းကောင်းငင်တမမင်းအ탄ပေးခြင်း။ဘုရားသခင်တပိုးတော်ကိုမှု့ချင်းတဲ့ကော။ကောင်းငင်ဘုံမှကိုတိုင်းဆင်းသက်တော်မူ၍ခရစ်တော်၌သီလွန်တော်သူတို့သည်အဟုထမြောက်လိမ့်မည်။ထိုခါအသက်ရှင်၍ကြံ့ကျွန်းတော်ငါတို့သည်အာကာသကောင်းငင်၌သခင်ဘုရားထံတော်သို့ရောက်စေခြင်းကထိုသူတို့နှင့်တကွ မောဒိန်ပေါ်သို့ချီဆောင်ခြင်းကိုခံရသောအဖြင့်တခင်ဗျားနဲ့တူဆင်မပြတ်နေကြကြလိမ့်မည်။သို့ဖြစ်၍ဤစကားများအဖြင့်ချင်းချင်းတပြောက်နဲ့တပြောက်တတ်တာစီကြလော။အာမင်။တတ်တာလုံး ing orders of brahmasau အခန်းကြီး၄၅၆ကနေ၈၁၈ပြီးနေကဘာဝမှာမတတ်တာစရာဒီအများကြီးကြားရပါတယ်။သတင်းစိုး၄ဘီဥပတ္တိယောဂါစိုး၄ရှိနေပြီမဲ။ကျွန်တော်တပြောက်နဲ့တပြောက်တတ်တာစီတဲ့ဇကာတနေ့ တကယ်ရှိခရစ်တော်ကကောင်းငင်တမန်နေတဘိုးမဟုတ်ပြီးကျွန်တို့ကို reptile latchi sawi သိမ်းဆဲမှာဖြစ်တယ် hallelujah ဒါကျွန်တို့တော့တတ်တာစီတဲ့စကားပဲဒါကြောင့်ဒီတဘိုးမဟုတ်ပွဲရဲ့အလွန်ကြီးကြီးတယ်တော့ဒီတဘိုးမဟုတ်ပွဲကိုဂျူးလူမျိုးတွေက9လပိုင်းတစ်ရက်နေမှာသူတို့လုပ်ခဲ့တယ်9နှစ်ဆိုတာဖယားနဲ့ဆိုင်တဲ့ကိင်္ဂနာအဲ့တော့9လပိုင်းသူတို့ holy calendar ဂျူးလူမျိုးရဲ့ holy calendar ရဲ့9လပိုင်းတစ်ရက်နေမှာလောက်ရတယ်ဖယားနဲ့ဆိုင်တဲ့ကိင်္ဂနာ ရ ෝජ နာဖခါကလူကိုဂယူဆိုင်ပြီးပြန်သိမ်းသေးသွားမှာလူကလေဖခါကိုကျွန်တော်တို့မှသတိရတယ်ဖခါတို့ဘာစကားပြောမလဲဆိုတော့တဘိုးမဟုတ်သူ့ယုံပြီးဖခါတောင်ပြန်နှားထုတ်တယ်ဒါကြောင့်တခေတ်ရှိခရစ်တော်ကျွန်တော်တို့ကိုပြန်သိမ်းရင်ဘာနဲ့သိမ်းမှလဲတဘိုးမဟုတ်ပြီးကောင်းခင်ကနေတဘိုးမဟုတ်ပြီးမိုးရင်ကနေကျွန်တော်တို့ပြန်သိမ်းသွားမှာဖြစ်တယ်နောက်ဒီတဘိုးမဟုတ်ချင်းကကျွန်တော်တို့ဒီတဘိုးဆောင်ကောင်းကောင်းနှားထောင်တတ်ဖို့လိုတယ်နော်ဒီတဘိုးဆောင်ကျွန်တော်တို့ကောင်းကောင်းနှားထောင်တတ်အောင် ဒီတဘိုးຫມုပ်ပြီးကျွန်တော်တို့လာသိမ်းမယ်ဆိုတာသိသား။ဒါကိုသိကျင်းအဖြစ်အချိန်တည်းတယောက်နဲ့တယောက်တတ်တာเสียပါ။ဒီကနေ့ခပောင်မှာမတတ်တာเสียာတွေများပေမဲ့ကျွန်တော်တို့ယုံကြည်သူအားလုံးတို့အတွက်တတ်တာเสียာတနေ့သက္ကေ శుక్ర တော်ကျွန်တော်တို့ပြန်ချီဆောင်သိမ်းဆဲမှာဘာအားဖြင့်လဲကောင်းငင်ဓမ္မနေတဘိုးຫມုပ်ပြီးသက္ကေရှုကိုရိုင်လာသိမ်းมาကျွန်တော်တို့ဖြစ်စလက်ခထားခဲ့တယ်ဖေရမဟုတ်ဘူးကျွန်တော်ပြန်သိမ်းမယ်ဖေရဖြစ်တယ်ဖေရနာမပုံချိပါစေ။ဒါကိုကျွန်တော်တို့ကမှတ်ယူပါမယ်။ကျွန်တော်တို့ကိုဒီလောက်ချစ်တယ်ဖေရ ตะคาก่ะดิเตยงเสี่ยยี่ตบะตุซันเดย์วุบยุกูกัวเจม่ะไอ้ตื้อยะดิปะลินเนะบะเนาะซันเดย์ตรุอะเต็นนอเยปะลินเยอะฉิ่มาอะคาวี้ตะขุฉาด่ะไอ้คาวดะลาี้ฉาบี้คาวดะลาอโพงกุปุ่ยทาบี้รอไอ้คาวดะลาเนะปะตัดบีเตียฮ่อด่ะเตียฮ่อเสี่ยยี่เตยงเสี่ยยี่เตียฮ่อหาฮ่อรอปริษัทดิยะฉีบี้ฮาทีนี้ศาสนาแล่มะหุบป่าวบาบิรู้อ่อเตยงเสี่ยยี่ยะเปียว အဲ့ဒီအဲမှာရှိတဲ့လူဒါလောက်စိုးညက်တဲ့လူအခောင်းတဲမှာအန်ဒီလူကိုငရင်မသွဘဲကောင်းငင်ပို့တာသတိရှိခရစ်တော်ဖြစ်တယ်ပြောကြင်တာကအခောင်းဆိုတာတိတဲ့တိုင်းပဲအခောင်းဆိုတာပိတ်ပြီးသွိုင်းပြန်မဖွင့်ဘူးအခောင်းဆိုတဲ့မျိုးကတိတဲ့တိုင်းပိတ်ပြီးပြန်မဖွင့်ဘူးလေအချားတစ်တာတွေကပိတ်ပြီးသွိုင်းဘာဖြစ်လဲတော့ပြန်ဖွင့်လို့ရတယ်အခောင်းကညိုက်ပြီးသွိုင်းပြန်ဖွင့်လို့မရဘူး ဒါမဲ့ဒီကောင်တလာကြတော့ तू ਆ နည်းနည်းဟထားပြီတော့ဟာကြီးကြေဟောတာဟုတ်တယ်အဲ့ဒီကောင်တလာတွေမှာလူ वा မကောင်းဘီမဲ့တခီကြီးရှုကြောင်းကောင်းငင်မုံပြန်ရောက်တယ်ဟာ तू อ่ะဒီလောကရဲ့မျိုးကြီးသွားရမယ့်အရာเนี่ยကောင်းငင်ပြန်သွားနိုင်တဲ့အရာကို तू နှုတ်ကတော်အပြည့်ရှင်းပြဟာရှင်းပြတော့လူတွေသဘောကျတယ်ဒီကောင်ကောင်တလာတွေမှာဘယ်သူဘယ်သူသိလဲမသိဘူးဘာကြောင့်လဲဆိုတော့မဖွင့်တော့ဟာပဲဟာတာတော့ ဘူးသေးလည်းမသိဘူးဒီလူကတော့เนาะအေးတော်တော်စာနာမူနာပြပြီးတော့တရားဟောကြတာပဲเนาะသူ့တတတိုးဆုံးညစ်နေတာပဲဒီခေါင်းတလားတည်းအလူကတော်တော်မကောင်းတဲ့လူပဲတော်တော်ဒူးဆိုက်သမားပဲတော်တော်ဆုံးညစ်တဲ့လူပဲအေးအဲ့ဒီလူလုံးဝမကောင်းပါပဲတခိယေရှုကြောင့်အဲ့ဒီလူကကောင်းပြီးသူ့ဝိညာဉ်ကောင်းဝင်ရောက်တာပဲဟာလူတွေကတရားနာပြိဿသဘောပေါက်ပြီးခြေနှက်ဟာဒီလူတော်တော်ဆိုးတဲ့လူပဲယေရှုကြောင့်သူပြန်ကောင်းလာတာပဲ သားလူတွေဆင်ញံပြီးသဘောတွေကြခွန်အားတွေရအာလုံးလည်းပြောသင်းုံဆရာကြီးကဲအိုက်ခေါင်းကလားတွေရလူကဘာဘူးလဲဆိုတာခင်ဗျသွားကြိတ်လိုက်တယ်လောက်တောင်ဆိုးညစ်တယ်လူဗျာကဲခင်ဗျအခေါင်းကလားတွေရလူသွားကြိတ်ကြီးတယ်အဲ့ဒီသူကယေရှုကြောင့်သူကောင်းငင်ရောက်လာတယ်သူအเจ้าမဟုတ်ဘူးတူအเจ้าပြောစရာဘာမှမရှိဘူးလောက်ဆိုးသွမ်းနေသူတဲ့သွားကြိတ်ကြီးတယ်အိုက်ခေါင်းကလားတွေရလူဟာအချိန်မှာအာလုံးအကြည့်နေလောက်တောင်ဆိုးတယ်သူဘာဘူးလဲအိုက်အချိန်မှာပြိတ္တရတိောက်ပြီးတိောက်ထပြီးတော့သွားကြိတ်ပြီးတော့သူတို့အာအောသွားတယ် တက်ရောက်ကြည့်လိုက်အန်အော်ဘီထွက်သွားတယ်တက်ရောက်ကြည့်လိုက်အန်အော်ဘီထွက်သွားလိုက်ဟာနောက်ဆုံးတက်ရောက်ကလေအဲ့ကြိတ်သွားတဲ့တက်ရောက်ဘာတွေးရလဲဘာတွေးရလဲငိုလဲမငိုဘူးပြီကြိတ်ပြီးတော့ထွကြိတ်ပြီးအန်အော်ဘီထွက်တော်တော်သွားတော့ဘာတွေးရလဲပဲမင်းအဲ့တော့ကြိတ်သွားတဲ့သူတွေသိချင်သွားကြိတ်တလောက်ဆိုးတဲ့သူကွာမင်းတို့ဘာဖြစ်လို့အန်အော်ဘီထွက်ရတာလဲနော်ဆိုးတဲ့သူဆိုမျက်နှာရှုံပြီးထွက်ရမှာမင်းတို့ဘာဖြစ်လို့အန်အော်ဘီထွက်ရလဲနောက်ဆုံးတက်ရောက်ကလေသူကလေကြိတ်ချင်တယ်ဆိုပြီးအဲ့ခေါင်းဒလားကိုသူသွားကြိတ်ရအောင်သူအန်အော်သွားတယ်တောင်းစီရကြီးအဲ့ခေါင်းဒလားမှာလိ ยกละมันชิวบ้าอีทางหมานทางด้าห่าหมานๆหมานทางด้าတော့အိတ်ခေါင်းတလောက်ငုတ်ကြည့်လိုက်ရင်ကို့ယုတ်မြင်ရတာကို့ယုတ်မြင်ရတာအော်တိတ်ဆိုးတဲ့သူကသူများမို့ငါပါလားငါလိုဆိုးတဲ့သူကိုမကောင်းတဲ့သူကိုသခင်ယေရှုခရစ်တော်အဖျက်ကောင်းငင်ပြန်ရောက်စီပါလားလူဟာကြည့်ပြီးဘာဖြစ်သွားသဘောပေါက်သွားတယ်တောက်ဒီကနေ့ချက်တော့ညီကိုမောင်မလောကမှာဘသူမှမကောင်းပါဘူးမိတ်ဆွေ အဲ့မဲ့သခင်ယေရှုခရစ်တော်ကြောင့်ကျွန်တော်တို့ဖြောင်းမှတ်ခြင်းရတာဖြစ်ပါတယ်။နောက်သခင်ယေရှုခရစ်တော်အားဖြင့်ကျွန်တော်ကကောင်းငင်ကိုဝန်စားခွင့်ရဖို့နှုတ်ကပတ်တော်အားဖြင့်ခရစ်တော်ကိုယုံကြည်ခြင်းအားဖြင့်ခံစားရတယ်။အဲ့ကောင်းငင်ဝန်စားခွင့်ရမဲ့သူကိုသခင်ယေရှုခရစ်တော်ကဒီတိုင်းမထားခဲ့ပါဘူး။တပိုးမဟုတ်ပြီးလာသိမ်းသွားမှာဖြစ်တယ်။ဒါကြောင့်ဣသရီလလူမျိုးတွေကလည်းသူတို့ဘုရားစကားနားထောင်ဖို့တပိုးမဟုတ်ဘဲလှုပ်ပြီးဆုယုံပြီးဘုရားစကားနားထောင်တဲ့ကဲ့သို့ นิยะเซนไตเจนรจม่าดิเลพยาจอมจม่าบ่ပြောมะเลยณถองพี่တော့กูรอပြောတယ်สกากูณสွင့်เยโทอษิญกอฉิ่งตัยลาติ้งเซมาဖြစ်ต ुलु လက်ရှိปิสศุปันมาเลยตูก็ไปตาวนอยู่มาဖြစ်จองอัปิหลุเรဒီกณีณถองจาเตะตูญะตะโบหมုပ်ปวยเนี่ยปะตัตปี้เซนจินคนอายุจาโดตูอาหลงโกพยาทะคินตาพี่กาวจีไปบาซิเจนรจอญ่าซียาลีก็တော့ณผันจายหะบ่6คู่หมี่ยวปวยซัวมาဖြစ်ดิ นัปพันธุ์ญาณี่จายิอภิเพียาป่วยอภิเพียาป่วยสว่าบาเลยนัปพันธุ์ญาณี่3นายควายมาจํานวนนี้2กว่าตัวก็คันอยู่มาဖြစ်ပါတယ်အဲ့ဒါလေးမตွားกันมาเอ่อနัปพันธุ์ဒီสนีนี่ဖြစ်တဲ့เจ้าနัปพันธุ์ณณมาလေณณ8นายควายมาတစ်ฉิ่งญาณี่3นายควายมาတစ်ฉิ่งဖြစ်တယ်ญาณี่3นายควายมาတော့ नंबर 6อภิเพียาป่วยကိုจํานวนลีลามาဖြစ်တယ်လို့နัปพันธุ์ณณ8นายควายมาปိတ္တ္တူ8อูจန်းစားတုံးလုံးมาปိတ္တတ်တဲ့သူ8ယောက်ရှိတယ် အဲ့တော့ကျွန်တော်ဆင်ရှင်လိလာတာ၅ယောက်ပြီးနေပါပြီ။ channel 2ယောက်ကိုကျွန်တော်နှပ်ပါမနှပ်ပါပြန်လေဆင်ရှင်ခွန်အာယူမှာဖြစ်တဲ့နှပ်ပါနတ်တ်ကိုညတ်နေကိုဝင်ရောက်ကြည့်ရှုခွန်အာယူနိုင်ကြောင်းဖော်ပြလို့ပါတယ်။ဒီကနေ့ညထောင်းသောသူအားလုံးကိုဖျားသခင်တာပြီးကောင်းချီးပေးပါစေ။ကျွန်တော်နောက်ဆုံးအဲဆွတ်တောင်းကောင်းချီးမပေးခင်မှာ Jesus တင်ကြနာတော့ကျွန်တော်မွေးနေတဲ့ပတ်သက်ပြီး Facebook Facebook ကနေသွားတော့လောက်အောင် and 23 Messenger ကနေသွားတော့လောက်အောင်အဲ Phone App ရှင်းသွားတော့လောက်အောင် and 23 wish လို့ကြားတော့သူများ and toothpaste di နှုတ်ဆက်ကြတော့သူများလက်ဆောင်အဖင်ပို့ပေးသူများ toothpaste ရရှိတဲ့ကောင်းကြီးများအဖင်ပါဝင်တော့သူများနဲ့တူວ່າအဲရပ်ဝေးရနီးကနေမွေးနေကိုနှုတ်ဆက်ပြီးသတိရတော့သူတွေအားလုံးကိုအတူပဲချီးကျူးတင်ပါတယ်အဲ့တော့ကျွန်တော်တို့ဒီခေတ်ကာလအနေထားရကြအောင်ပါနောက်လို့ဆိုကျွန်တော်တို့အားလုံးကိုလည်းမွေးနေမှာကြွေးကြင်ပါတယ်လို့ဒါပေမဲ့ဒီကလေးနှစ်ကွက်တော်အစအကြွေးလိုက်ပြီးဖြစ်ပါတယ်ဒါကြောင့်နှုတ်ဆက်တော့သူများအပ်ပေးတော့သူများဖုန်းအဖင်ဖုန်းဆက်ပြီးတော့ เออวิชตึกတော်သူများမဆပါတော့เนาะเออเจนรูกานะทีทีကနေပြီးတော့နှုတ်ဆက်အပ်ရှိအပ်ပြီးတော့သူများป่าววนတော်သူများလက်ဆောင်ปูပေးတော်သူများเออหลุงเหยออภิญป่าววนတော်သူများอ้าโลอารုံးကိုทุเบเจซุติ๋นจองพอเปียโลเต็นโนเนะตกว่าเต็นโนมีทานสุเมียเออเต็นโนရဲ့အိမ်တော်ทีทีมาလဲဖျာခင်ထန်တော်ပါမ ကောင်းကြီးမင်္ဂလာကာလအစီအမံတက်ရောက်ပါစေလို့ဆုတောင်းကောင်းကြီးပေးလိုပါတယ်အဲသစ်ဖစ်အခု online ကနေကြည့်ရှိနေရင်းနဲ့လှုပ်ဆက်ကြသောသူများကိုလည်းအထူးပဲကျေးဇူးတင်ね online ပရိသတ်များယန္ဒီရဝေတမပရိသတ်များတင်သူတင်သားများ ਨੇ ဒီကွာအာလို့ wish လို့ကြသောသူများကျွန်တော်နာမည်မဖော်ပြဘဲမယ့်အာလို့အားလုံးကိုအယံချစ်ပါတယ်အားလုံးကိုအယံကျေးဇူးတင်ကြောင်းနှလုံးသားတွေကနေကျေးဇူးတင်ကြောင်းဖော်ပြလို့ပါတယ်အဲကျွန်တော်ကိုနေ့တိုင်း3ရက်ဆုတောင်းပေးပါဖရာရဲ့နှုတ်ကပတ်တော်ပြီး၍ဝေနှားနိုင်အောင် ဖះရ <three> ဲ့အမှုတော်မြတ်မှာသာ၍အစီခံလျက်တခင်သုံးတော်သူဖြစ်ရှိဖို့ရန်တောအခင်အမှုတော်မြတ်မှာเนาะအသင်တော်နဲ့အမှုတော်မြတ်မှာသာ၍တို့၍အစီခံနိုင်တော်သူတယောက်ဖြစ်စေဖို့သတိရဆုတောင်းပေးဖို့ရန်နဲ့အဲကြောင့်အဓိသားစုတော်လည်းသတိရဆုတောင်းပေးဖို့ဖော်ပြလိုပါတယ်အာလုံးနဲ့သတိရဆုတောင်းပေးလို့ခြေဆုတင်ပါတယ်သင်တို့အာလုံးကိုဖះသခင်တာပြီးကောင်းချီးပေးပါစေဆုတောင်းကြပါစို့အရှင်ထာဝရဖះခြေဆုတင်ပါတယ် ကျေးဇာကျေးဇူးအရကောင်းတဲ့ online တရားနာပရိသတ်များမွေးနေသူဝ wish လောက်ကြသူဖုန်းအားဖြင့်တော်လည်းကောင်း Facebook Messenger အားဖြင့်တော်လည်းကောင်းသူဖြစ်ပါပြအနှုတ်ဆက်ကြသောသူများအားပေးကြသောသူများ wish လောက်ကြတဲ့သူလက်ဆောင်ပေးကြသောသူလူငယ်အားဖြင့်ပူပေးသောသူအားလုံးကိုခမီးတော်သားတော်သရှင်တော်ဝိညာဉ်တော်နာမအားဖြင့်ကောင်းချီးပေးပါれအရှင်ဖြားတို့ကိုကောင်းချီးပေးပါတို့ရဲ့နာမည်တို့ရဲ့အသက်တာတို့ရဲ့အနာဂတ်ကို အသေးစိတ်တည်တဲ့ဘုရားသည်အသေးစိတ်ထောက်ပြပါဖဖရားအားလုံးကိုကျေးဇူးတင်လို့အားလုံးကိုကိုရိုနာမနဲ့ကောင်းချီးပေးခြင်းကြောင့်တို့ရဲ့အိမ်ဒီမှာလူအတ္တာတစ်ပူရှံတဲ့ကောင်းချီးပေးပါနေတိုင်းနှုတ်ကဘတော်နားထောင်ခြင်းကြောင့်တို့တရားစကားအဖြစ်လွတ်မြောက်ခြင်းကိုတော့တနေ့ပြန်လေတိမ့်ဆင်းမဲ့အရာကိုမျော်လင့်ပြီးအသက်ရှင်ခြင်းကြောင့်တတ်တာခြင်းနဲ့တကွာကိုဗစ်ကင်းဝေးတဲ့ကောင်းချီးပေးပါအချို့လဲ မှုជីခက်ခဲတော့သူများစုပြည်လဲစီပါအလုပ်မရသေးတော့သူများအလုပ်ပြေးပါယခုချိန်ကာလမှာအလုပ်လုပ်ဖို့လဲခက်ခဲနေစားဝတ်နေရေးလဲခက်ခဲရင်ကိုတော့ထောက်ပံ့ပါအိမ်ငှားဘဝရှိတဲ့သူများကိုပါရင်ပြေးပါမိသားစုရဲ့ချက်တဲနေတဲ့အထက်ကနေချောင်လဲခြင်းနဲ့ဝမ်းမြောက်ခြင်းပြေးပါအချို့လဲကွာရန်တင်းကနေជីစုနေတော့သူများနေသိမှုခွန်အားပေးလျက်ကြမာခြင်းနဲ့ပျော်ရပါအချို့လဲ positive အဖ um si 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 ြေရလို့ဝမ်းနေကြည်ခွဲနေတော်သူများတတ်တာချင်းနဲ့ပြောက်ကင်းချင်းခွင့်ပေးပါတချို့လဲ quarantine ကနေပြီးတော့စစ်ဆေးတဲ့အခါမှာ positive မဖြစ်ဘဲနဲ့ negative ဆိုတဲ့သတင်းတွေပဲကြားရစီပါမြန်မာပြည်မှာကုသမှုတွေညားနေတော့ကြောင်းသူတွေဖတ်ပြရန်ကုန်တိုင်းဒေသကြီးမှာလုံဝကုသမှုတွေပြပျောက်စီပါတိုင်းနယ်ပြည်နယ်အလုံးမှာကုသမှုတွေရောချစီပါမြန်မာပြည်မှာ covid-19 ရောဂါကြီးကိုလုံဝဖျားသိမ်းသင့်သည် ကိုယ်တော်လက်တော်အဖြစ်ဆွဲသိမ့်နှင့်ပပျောက်ဆီတော်မူပါဇယဝနေနတ်စတေတမတော်ရိ volunteer အလုံးကိုကောင်းချီးပေးပါရေကြီးနေသောနေရာများမှာရေရောချစေပါငတ်ပြတ်နေသောသူများကျွေးပါဆစ်ရှောင်းဒေသမှာဒုက္ခသည်စခန်းနေရာမှာဒုက္ခရောက်နေသောသူများကြီးရှုပါနိုင်ငံကောင်းစားများဥဆောင်နေသောသူများကောင်းချီးပေးပါ online ပြည်သက်များကောင်းချီးပေးလေဒီကနေ့ကြားရတဲ့တရားစကားတိုင်းပဲနောက်ကဘတော်တိုင်ကိုတော်ပြန်လဲတိမ့်ဆိတ်မဲ့ချိန်ကိုမျော်လင့်လေ ကျွန်ကျွန်မတတတာမှာတဘိုးမှုလျက်ကိုရောဘာပြောမလဲဆိုတာညရဆန်တိုင်းချိန်တိုင်းနားထောင်တဲ့ကိုရောအားဖြစ်ကောင်းစားခြင်းဒီအားလုံးပေါ်တက်ရောက်စေပါမိချောင်းနနာတကူရှင်ခမိတော်တာတော်သေသောဘုရင်တော်ဌာတော်ပါမငင်းတဲ့ချင်းဝါမြောက်ချင်းကောင်းကြီးကြွယ်ဝခြင်းတို့ကချမ်းသာပြျော်ရွှင်တို့ဒီကနေ့ online တရားနာပရိသတ်များနဲ့တကွကိုရောချုံတွင်တို့အဖပကာနေအားဖြစ်သူများ wish လုပ်တော်သူများအားလုံးကြီးစုံမှာဆငွေစုံတိုင်တူတော်လောက်ကောင်း ဒီကနေ့ online ပြည်သက်ဓမ္မမိတ်ဆွေများနေကြကွာသဆိုင်သူအိမ်သူအိမ်သားများနေကြကွာမြန်မာပြည်နဲ့ကဘာကြီးပေါ်သူ covid-19 ခင်ဝေးတဲ့ကောင်းချီးတော်သည်ကာလဆယ်မြတ်တက်ရောက်သည့်ရှိတည်နေပါစေသောအာမင်ယေရှုတေမပါလေဒီကနေ့နားထောင်သောသူအားလုံးနှုတ်ဆက်သောသူအားလုံးတရားသောသူအားလုံးကိုဖျားသခင်တာရွေ့ကောင်းချီးပေးပါစေ God bless you all